အလုံးမေမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရနောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်တို့ England Premier League ဘောလုံးပွဲသက်တွေတွဲတကယ့်ကိုသတင်းကောင်းကြားရပါပြီဒါကတော့ Britain ရဲ့အသုယာကနေပြီးခဲ့တဲ့သတင်းလာနေညာဘက်မှာသတင်းထုတ်ပြန်မှုတစ်ခုပြုလုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ queen dress မှာပေးတတ်ဒီကိုစပြီးတော့ပေးဝင်တော့မယ်ဆိုတဲ့အကြောင်းပါဒါပေမဲ့တတ်မှတ်ချက်တွေများမှာချထားတယ်လက်ရှိနေထားရ TR 321ဆိုပြီးတော့သူတို့ခွဲထားရမှာ3ကတော့ပေးတတ်ဝင်ဝင်အများဆုံး4000တိပေးမှာပါပြီးတော့มา2ကတော့2000ပေးပြီးတော့ 1ကတော့လုံးဝကိုမပေးဘူးအခုလောလောဆယ်ကျွန်တော်တို့သိထားတာပေါ့ပြီးခဲ့တဲ့နှစ်အော်တိုဘာလာရဲ့မှတ်တမ်းအရအဆိုရကတော့ချင်သမတ်ချက်1နှစ်3ရှိမဲ့ထီရ1 2 3သတ်မှတ်ချက်တွေကိုကြာလာပြီနေ့တောက်ကြနေ့တွေမှာထုတ်ပြန်မယ်လို့ပြောထားတယ်။ဒါပေမဲ့ကျွန်တော်တို့နောက်ဆုံးမှတ်တမ်းကအော်တိုဘာလာမှာကောက်ထားတာအော်တိုဘာလာကောက်ထားရမှာလန်ဒန်ក្លပ်တီတို့အတဝဒုတိယထီရနဲ့ကြားတဲ့အတွဲချောင်းသူတို့ကဒီပိတ်သက်2000လောက်တိဝင်ဝင်ရပြီးတော့ဟိုဘက်ကမန်ချက်စတာတို့လီဗာပူးတို့ကထီရ1ထဲမှာပါနေလို့ပိတ်သက်လုံးဝမပါရတဲ့အနေအထား ဖြစ်နေတယ်ဗျအခုလောလောဆယ်တော့ဒါပြီးခဲ့တဲ့အော်တိုဘာလကနောက်ဆုံးကြောက်ထားတဲ့အခြေအနေပေါ့ချာတာဘေးနဲ့တောက်ချာနေမှတည်ရမယ်အခြေမှာတော့နောက်ဆုံးအခြေမှာကူကလက်ကဘယ် theme မှာပါမလဲဆိုတာပါနောက်တစ်ခုကပေးသက်တည်နေနဲ့ပွဲထဲမှာဆိုရင်လေဒီဆဲရာတို့အော်ရာတို့ပြီးတော့သချင်းဆိုပြီးအားပေးတာတို့အဲကိုဟောတော့ပြီးတော့တွင်တဲ့ဝင်လာတယ်ဗါအားလုံးကိုပိတ်ပင်းထားမှာဖြစ်တယ်လို့ဆိုပါတယ်ပြင်သစ်ထိပ်သီးကလပ်ဖြစ်တဲ့ PSG အသင်းရဲ့နည်းပြတောမတ်ဆူရှီတယောက်ယာဒူကကနေထုတ်ပဲခံရမယ်အရင်းနဲ့ရင်ဆိုင်ရတယ်အဓိကက ဒီကနေ့၃လောက်မှာချန်ပီယံလိဘောလုံးပွဲတက်ထားတဲ့သူအတင်ကအခုချန်ပီယံလိမအောင်စုဆင်းကနေအချိန်နှီးသိုးသွောင်းနိုင်တဲ့အချိန်မျိုးရှိရင်သူ့အနေနဲ့ထုတ်ပေးခံရနိုင်တယ်လက်ရှိနေထားရ ပယ်ရီစစ်ဂျမိုင်းတင်ကပရက်ရှာတွေများနေတယ်လို့ပြည်တိလီမာလဲမိုနာကိုကိုရှုံးထားတဲ့အခြေအနေတကျသူတို့ဘောကပရက်ရှာပုံပင်းဖြစ်နေတယ်လက်ရှိနီပြသောမတ်စ်တူရှေကတော့သူ့ရဲ့နီပြယာဒူးကိုယုံကြည်မှုအပြည့်ရှိတယ်လို့ဆိုထားပါပဲတစ်ဖက်မှာလဲသူ့ဘောပရက်ရှာတွေအများကြီးကမူရစီယိုပူချေတီနိုကိုပယ်ရီစစ်ဂျမိုင်းကတခုခုများဖြစ်ခဲ့ရင်ဆက်တွေပြီးတော့ခေါ်ယူဖို့လဲသူတို့ဘက်ကအသင့်ရှိနေတယ်လို့ဆိုပါတယ်တခါဘူရီရှာဒော့မန်ကတင်ကတော့အင်တာမီလန်ရဲ့ကွင်းလယ်ကစားမားခရစ်ရှန်အယ်ရဆင်ကိုလိုချင်နေဒီကစားမားကိုသူတို့အစောပိုင်းက လိုက်ခဲ့ဒီလေဒါပေမဲ့တော်တန်န်ကအင်တာမီလန်ကိုရောင်းချလိုက်တဲ့အတောအတွက်သူတို့အနေနဲ့လက်လျှော့ခဲ့ရတယ်အခုလောလောဆယ်မှာတော့အယ်ဒရစ်န်ကအင်တာမီလန်ကရောင်းဖို့အပြင်လာတဲ့အတောအကြောင်းသူတို့အနေနဲ့ဒူရီယာအခြေအဆင့်ဝင်စားရတယ်ဆိုပြီးတော့သတင်းတွေမှာပေါ်ပြထားပါရီယယ်မက်ထရစ်ကလည်းသူတို့ရဲ့ကွင်းလယ်ကစားသမားအစ်စကိုနဲ့ပတ်သက်တဲ့သတင်းပုံထုတ်ပြန်ခဲ့တယ်ဇန်နဝါရီကလပ်မှာရောင်းထုတ်ဖို့ပြင်ဆင်ထားတယ်သူတို့အသင်းမှာဆက်ရှိဖို့မသင်ချတော့တဲ့အခြေမှာသူတို့ကရောင်းမယ်ဒါပေမဲ့ခူလောလောဆယ်မှာသူကို ကန်လန်ထားတဲ့ကလပ်ကြီးမရှိသေးဘူးလို့ဆိုထားတယ်။ဆိုတော့28နှစ်ွယ်ရှိတဲ့ Isco ကို Manchester City တို့ Arsenal တို့လိုအသင်းတွေကစိတ်ဝင်စားနေကြတော့ဘယ်လိုဆက်ဖြစ်မလဲဆိုတော့စောင့်ကြည့်ရမယ်။နောက် Real Madrid အသင်းမှာအသင်းကောင်းဆောင် Sergio Ramos နဲ့ Karim Benzema ဟာဒီတစ်ပတ် Champion League ထာမှာကဒီလာမဲ့တစ်ပတ်သူတို့ရဲ့ La Liga ပွဲစဉ်ကိုပါလွဲချော်ဖို့ရှိနေတယ်။လက်တော့အနေထားရာ Real မှာဒဏ်ရာပြဿနာတွေများနေတဲ့အချိန်မှာခုနကကစားမနှစ်အောင်လုံးလွဲချော်ဖို့ရှိသလို Carlo Casemiro ကတော့ Real Madrid ရဲ့ Champion League ထာမှာမရှိအ ਨੇ စုံလိပြန့် ဘဂူရတို့ပြပါ။မအောင်လဲဆိုတော့ကက်စမီရိုကကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်သူလဲမကြခင်ပြန်လာဖို့ရှိလာပါ။ရီယယ်မက်ထရစ်ကအခုလောလောဆယ်မှာဆောင်းယံတီကလမားတို့ကစားမအသစ်ခေါ်ယူသွားမှာမဟုတ်ဘူးဆိုပြီးတော့ဇီဒန်ဘက်ကပြောထားတဲ့အတွက်ကျွန်တော်တို့ကဆောင်းယံတီမှာရီယယ်ကိုကစားသမားအသစ်ဝင်ယူဖို့တွေးမိရမှာမဟုတ်ပါဘူး။မန်ချက်စတာစီးတီးကတော့လက်လောနေထ ाया စိုးရတဲ့ဒီနေ့ယာတီခြေစွမ်းကြောင့်သူတို့အနေနဲ့အတိုင်းတာတစ်ခုခုပြုလုပ်ချင်နေ။အဲ့ဒီအတွက်ကြောင့်မန်စီးတီးအနေနဲ့အက်စတိုမီလာရဲ့တွင်နေကစားသမားဂျက်ဂရီလစ်ကိုခေါ်ယူချင်နေ။ဂရီစ်ကတကယ့်ကို quality ကစားသမားတစ်ယောက်ဖြစ်တဲ့ ရောအသက်25နှစ်ပဲရှိသေးတယ်။အင်္ဂလန်ကစားသမားတွေထဲမှာဘယ်သူနဲ့မတူတဲ့ကစားတဲ့ဟန်ပုံရှိတယ်။ဒါကြောင့်မန်စီးတီးကသူ့ကိုသူ့ရဲ့အားအနေနဲ့တောင်ပံဘက်မှာခေါ်ယူအားပြေဖို့နံပါတ်1တာဂက်အဖြစ်ထားရတယ်။ဒါမဲ့မန်ချက်စတာစီးတီးရဲ့ main priority ကတော့မက်ဆီပါ။မက်ဆီကိုမန်စီးတီးနေနဲ့ဇန်နဝါရီကလမှာဆပြီဂျိုးပန်းနဲ့အချိန်မှာ7နှစ် plan နဲ့သူတို့ခေါ်မယ်လို့ပြောထားတယ်။ကျွန်တော်စဉ်းစားတာ33နှစ်ရွယ်ရှိတဲ့ကစားသမားကို7နှစ် plan ဆိုတော့သူတို့ management ဘက်မှာသုံးပါလား။ကူလို泽မှာမန်ချက်စတာစီးတီးကမက်ဆီကို5နှစ်ကစားမပွားသုံးပြီးတော့ နဲ့ငါနေကိုသူတို့အပြည့်မှာ global brand အခုတည်ရက်တည်နိုင်အောင်လို့မက်ဆီကိုဆက်ပြီးထားခြင်း ਨੇ ဒါကြောင့်မန်ချက်စတာစီးတီဂရုကစီးတီမှာ၃နှစ်နယော်စီးတီမှာ၂နှစ်ထားပြီးတော့ ကျန်တဲ့ချိန်မှာတော့ Manchester City ကသူတို့ရဲ့ global club တီကိုဒီ control ရောက်အောင်မက်ဆီဟာအဓိကတန်တမအပြေဆောင်ရဲ့စီလို့တယ်။မက်ဆီအနေနဲ့လက်ရှိမှာ Man City ကလည်း club အသင်း70ကိုကဘာတောင်းအောင်လောမှာပိုင်ထားတော့သူတို့ရဲ့ operation ဒီထက်ပိုကြည့်လာအောင်သူတို့လှုပ်ချင်းတဲ့သဘောပါ။ဒါပေမဲ့ခုလောလောဆယ်မှာသူ့ကိုကစားမပွား9နှစ်တွယ်ကိုသူတို့ကတန်950တိပေးမှဖြစ်ပြီးတော့ကျန်တဲ့ဟာတွေကိုတော့ဘလူးပေးမယ်ဆိုတော့ဆက်ကြည့်ရမှာပါ။တခါ Arsenal အသင်းကလည်း Sheffield United အသင်းကပြီးခဲ့တဲ့ရာသီကမှခေါ်ထားတဲ့ center back ကိုခေါ်ချင်းတဲ့ဒီကိစ္စ မဟာ xmlns နည်းရှိပြီသူ့အနေနဲ့ Sheffield United ကတာဆီစုံတဲကနေရုန်းကန်နေရတဲ့အတွက် Arsenal အသင်းကိုသူကလည်းပြောင်းချင်နေဆိုပြီးသတင်းထွက်နေလို့မြောက်လန်နန်ကလပ်ကိုယ်တိုင်ကလည်းစိတ်ဝင်စားနေတယ်ဒီကစားမရဲ့ခြေစွမ်းရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ Arsenal အသင်းကအသာဖို့မဲ့ကစားမအတောက်ဖြစ်လို့ရှိနေတာပါ Arsenal ကရောင်းချလိုက်တဲ့ Roma ရဲ့တောင်မင်ကစားမဖြစ်တဲ့ Handrick Midtarian ကတော့ La Mettia ဒီကောင်မှစာချုပ်သက်တမ်းကုန်ဆုံးတော့မှာပါဆိုတော့သူ့ကို Roma ကသက်တမ်းပြန်တိုးအောင်မဲ့ Midtarian က Roma မှာခြေစွမ်းပြနေတဲ့အတွက် Club တူကိုတက်တန်းတိုးပြီးလောမှာနောက်ထပ်ကာလာရှိထပ်တိုးမှုစီစဉ်နေတယ်လို့ဆိုပါရစေနောက်တစ်ခုကတော့အာစနယ်အသင်းရဲ့လူငယ်ကစားသမားလေးဝီလီယန်ဆလီဘာကဒီနှစ်ရာသီအတွက်မှာမီခေအာအတီတာရဲ့အသင်းမှာမကစားရဘဲလူငယ်အသင်းမှာပဲကစားနေရတဲ့အခြေမှသူ့အနေနဲ့စိတ်ပျက်နေပြီးတော့စောင်းရာသီဈေးကွက်မှာကလပ်အသင်းကနေထွက်ခွာသွားဖို့ရှိနေပါတယ်အခုသူပြောင်းမယ့်အသင်းကသူ့ရဲ့ကလပ်ဟောင်းဖြစ်တဲ့စိတ်အန်ဒီယန်အသင်းမှာဒါပေမဲ့လောက်ခာလာစာရှုပ်ယူပြီးတော့သူစိတ်အန်ဒီယန်ကိုပြောင်းတော့မယ်လို့ဆိုပါရစေ Manchester United ကလည်း Mason Greenwood ရဲ့အခြေအနေကိုစောင့်ကြည့်နေရတယ်။ကစားသမားကစိတ်ကမိုင်ဆိုင်ရာအခြေအနေမကောင်းလို့အခုနောက်ပိုင်းပွဲတွေမှာထောက်ရှောက်အောက်ထားတာပါ။ဆိုတော့ဆိုရှာကတော့ Mason Greenwood ကကျွန်တော်တို့အသင်းအတွက်ကိုပိုကောင်းနိုင်အောင်ဆွတ်ဆောင်ပေးနိုင်ပေမဲ့တစ်ဖက်ကသူ့ရဲ့စိတ်ကမိုင်ဆိုင်ရာကိုလေဒီတက်ပိုကောင်းအောင်တိုးတက်လာအောင် ကျိုပန်းရမယ်ဆိုပြီးသတိပေးထားတယ်။ကုလလော့ဒ်ကတော့ဂရင်းဝူးကိုမန်ချက်စတာယူနိုက်တက်ကလုံးဝကိုမတုံမနေနဲ့။ဝမ်မာတာကိုပြောင်းလဲတုံးနေတာပါ။တစ်ပတ်ထဲမှာပဲအိုလီဂနာဆိုရှာအတွက်နောက်ထပ်ခေါင်းဆားရတဲ့ခုကဒုတိယဂိုသမားဒင်းဟက်ဒင်ဆန်ကအသင်းကထွက်ချင်နေတယ်။သူ့အနေနဲ့ယူရိုပြိုင်ပွဲကသူ့အတွက်အဓိကအိမ်မက်တစ်ခုဖြစ်တဲ့တခြားမန်ချက်စတာယူနိုက်တက်မှာဆောင်းရည်တီပါထွက်ချင်နေ။ဆိုရှာကတော့သူ့ကိုအသင်းမှာဆက်ထားချင်ပေမဲ့ဒင်းဟက်ဒင်ဆန်ကိုယ်တိုင်ကကလပ်သင်းမှာစကားကိုမရမတူတော့သူ့အနေနဲ့အသင်းပြောင်းဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။တစ်ချိန်ထဲမှာပဲဖရန် လမ်ပတ်ကလည်းချယ်ဆီမှာထွက်ခွာဖို့ပြင်ဆင်နေတဲ့တိုက်စစ်မှုကြီးအိုလီဗီယိုဂျူရူကိုသူတို့ဆက်ထိန်ထားခြင်းနဲ့34နှစ်ရှိတဲ့ဂျူရူကချယ်ဆီရဲ့တတရား choice တစ်စင်မှုဖြစ်တဲ့အတွက်ဇန်နဝါရီကာလမှာသူထွက်ပြီးတော့ပြင်သစ်လိဂ်စင်တွေနဲ့ယူရိုပြိုင်ပွဲနှွှဲခြင်းနဲ့ပုံရှိတယ်ဒီထွက်ကြောင့်ချယ်ဆီကသူ့ကိုထွက်ခွာကွင်းအခွင့်ပြုထားတယ် ဒါပေမဲ့လန်ပါတ်ကတော့သူ့ကိုအတင်းပါဆက်ထိကျင်နေတယ်ဆိုပြီးပြောထားပါဗျ။ Chelsea နေတဲ့ဒီဒီနီယာတီအတွက်မှခြေစွမ်းပြနေတဲ့ကစားသမားတွေအများကြီးတွေကခြေစွမ်းမပြတဲ့တချို့ကစားသမားတွေကိုရောင်းထုတ်ဖို့ပြင်ဆင်နေတယ်မှာ MSN တို့အလုံးဆိုတို့ဂျရူးတို့လည်းပါတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။နောက် Chelsea အသင်းမှာအစောပိုင်းတုန်းကထောက်ျောက် criticize လောက်ခံနေရတဲ့လူငယ်ကစားသမားလေးမေဆန်မောက်ကတော့ဒီနီယာတီမှာ Manchester City တို့တစ်ဖက်က Liverpool တို့နဲ့အတူ Champion စုကိုမျှော်လင့်နိုင်တဲ့အခွင့်အရေးအပြည့်ရှိတယ်လို့ဆိုထားတယ်။လက်ရှိနေထားရ Chelsea ကဒီနီယာတီ မှာရလက်တီဇတိုက်ကောင်းလာပြီးတော့9ဘွယ်ဆက်နေတဲ့အချိန်မှာမောင်ကယုံကြည်မှုအပြည့်ရှိပြီးတော့ သူတို့အသင်းကအသိဉာဏ်ဖြစ်တဲ့ Man City နဲ့ Liverpool ကိုချိန်ချအောင်နိုင်မဲ့အခြေအနေမျိုးရှိတယ်ဆိုပြီးတော့သူကတော့ title challenger အဖြစ်ခံယူထားပါတယ်။ဒီခါ West Ham အသင်းကလည်း Premier League မှာယုံကန်နေရတဲ့အချိန်သူတို့အသင်းကိုယောင်းချဖို့ပြင်ဆင်နေတယ်။သူတို့ကိုဝယ်ခြင်းနဲ့စီးပွားရေးလုပ်ငန်းရှင်တွေကပေါင်350တိပြေးမှာဖြစ်လို့ West Ham ကတော့ဒီအကြောင်းဝယ်ကိုအမြန်ဆုံးဖြစ်စေချင်ပါတယ်။ဒီခါ Juventus အသင်းရဲ့နည်းပြ Andrea Pirlo ကသူရဲ့အဓိက superstar Cristiano Ronaldo ကိုလူများထက်ပန်တူတဲ့အလေးပေးမှုတွေရှိတယ်ဆိုတဲ့အကြောင်းတွေကိုတော့သူကညင်းထားတယ်။ Ronaldo လည်းတခြားကစားသမားတွေလိုပဲဖြစ်တဲ့အတွက်အားလုံးကိုတန်းတူအခွင့်အရေးပေးထားတာပါ။ Ronaldo တယောက်တည်းကိုပဲကျွန်တော်ပိုပြီးအခွင့်အရေးတွေပေးထားတာမဟုတ်ဘူးဆိုပြီးတော့ Andre Pira လောက်ကညင်းထားတယ်။ဒါပေမဲ့ Ronaldo ကတော့ ဒီ2020ခုနှစ် Juventus stress 59ပွဲမှာသူ twin go 26ဂိုးသူ twin ထားပြီးတော့တခေတ်ကိုခြေစွမ်းပြနေသူလည်းဖြစ်ပါတယ်။ဒီခါ Barcelona အသင်းကလည်းဒုတိယရာရာအတွက် Jordi PK ရဲ့နေရာမှာအစားထိုးဖို့ Eric Garcia ကိုပြောင်းလဲစိတ်ဝင်လာတယ်။စောပိုင်းတုန်းကတော့ဆောင်းရန်ဒီကာလာမှာ Eric Garcia ထက် Manfi ဒီပိုင်ကိုအဓိက target ထားနေပေမဲ့မထင်မှတ်ဘဲ PK ဒန်ရန်ရာအတွက်ကြောင်းအဲ့ဒီကာလာရှင်ချာအစားထိုးမဲ့ကစားမအဖြစ် Eric Garcia ကိုပြောင်းလဲစိတ်ဝင်စားတယ်ဆိုပြီးတော့ပေါ်ပြထားတာပါ။ Ronaldo ကူမန်ကတော့ はい。 သူအနေနဲ့အခုကစားမားတွေထဲမှာ rotate system ကိုသူသွားဖို့လိုအပ်နေတဲ့အထူးသဖြင့်အရန်ပင်ပန်းနေတဲ့အချိန်မှာကစားမားတွေကို rotate system ပြောင်းပြီးတော့ထားသွားဖို့စဉ်းစားထားတဲ့အတွက်ကြောင့်မက်ဆီရောဖရန်ကီဒီအောင်ရောပါချန်ပီယံလိဘောလုံးပွဲမှာသူမတုံးခဲ့တာပါဆိုပြီးတော့အနာပေးဖို့ဆုံးဖြတ်ခဲ့တယ်ဆိုပြီးတော့သူကသူ့ရဲ့ဆုံးဖြတ်ချက်ကိုပြောခဲ့တာပါတော့တန်ဟော့စပါရဲ့ကိုင်လက်စားမအန်တိုမီလီကလည်းကလပ်တင်းမှာခြေစွမ်းပြနိုင်မှုနဲ့အတူပြည်တည်လေရေးစဉ်အသင်းမှာပါဝင်ကွင်းရဖို့မလျှော့သေးဘူးလို့ဆိုထားတယ်လက်ရှိနေထားရာအန်တွန်ဘေးလီဟာမိုရီနိုအသင်းမှာပြောင်းလဲခြေစွမ်းပြပြီးတော့ ၆ကွင်းရရှိနေသူဆိုတော့သူ့အနေနဲ့ဒီဒီဒေရှောင်းကသူ့ကိုကွင်းလယ်ပိုင်းမှာဖော့ဖော့ပါအန်ဂိုလိုခံတင်နေအဒရီယန်ရာဘီယိုစတေကကစားမတယောက်ကိုဖယ်ပြီးရွေးချယ်ခံရဖို့သူမျော်လင့်နေတယ်။ဒါကြောင့်သူ့အနေနဲ့ပြင်သစ်လက်ရွေးစင်အတွက်ကိုသူလုံးဝစိတ်မချော့သေးဘူးလို့ဆိုပါရစေ။လီဗာပူးရဲ့တောင်ပံကစားမမိုဟာမက်ဆာလာကတော့သူ့ပေါ်ကိုခရိုင်ဆိုင်လုံးနေတာဝေဖန်ပြစ်တင်သူတွေကိုသူစိတ်ပြက်လေးရှိနေတယ်။အငြင်းတန်းသူ့ပေါ်ကိုဝေဖန်နေကြတဲ့သူ့ရဲ့ ability ပေါ်သူ့ရဲ့စွမ်းဆောင်ရည်ကိုအများဝေဖန်နေတယ်။သူ့ရဲ့ personality ကိုလည်းဝေဖန်နေကြတယ်။အထူးဖြင့်အေဒီ တဲ့မှာလွယ်လွယ်ကူကူပယ်နတီရအောင်ထိတာနဲ့လဲသွွားတဲ့အခြေအနေတွေမှာသူဝေဖန်မှုအများကြီးခံနေရသလိုတစ်ဖက်မှာလည်းဆာလက်ကေဂိုးသွင်းဆိုင်ရေ sales ကတခုကောင်းဆန်မှုတွေကိုလခန်းခနဝေဖန်နေလို့သူတို့ပြောတာဒီဒကြိတ်နှစ်ကြိမ်သုံးကြိမ်ဝေဖန်တာကြာလာတဲ့ခါမှာသူအနေနဲ့စိတ်ပြက်လဲရှိပြီးတော့အခုလိုမျိုးသူထုတ်ဖော်ပြောကြခဲ့တာပါကျွန်တော်တို့ဘောလုံးပြီးတဲ့ခါမှာစေဝစားပြအနေနဲ့ UFC မှာတော့ကျွန်တော်တို့ပေးသက်တွေစေဝစားနေတဲ့ Lightweight တိုင်းရဲ့တခဲကိုပွဲကောင်းဖြစ်တဲ့ခွန်နာမဂရက်ကနေဒက်စတင်ပိုရီရဲ့နံပါတ်နှစ်ပွဲကိုမကြားခဲ့ထိုးသက်ဖို့ရှိပါတယ်ဒါ구တော့ဟိုတနေ့က UFC ကလည်း confirm လုပ်တယ် Dina White ကလည်း confirm လုပ်တယ်ခွန်နာမဂရက်ကရောဒက်စတင်ပိုရီကော confirm လုပ်တဲ့တကြောင် UFC C 259ကို257ကို January 23ရက်နေ့မှာ American National Last Week မှာရှင်ပြိုင်မှုရှိပါတယ်။အဲ့မှာတော့ Conor McGregor နဲ့ Dustin Poirier တို့ကတကယ် Main Event ဖြစ်ရှိပါပါ။ Conor ကတော့ UFC ပြိုင်ပွဲကနေအခုနောက်ဆုံးထိုးသက်ခဲ့တဲ့ဒီ Donnar Suru နေပွဲမှာသူတန်း80ထိရခဲ့တယ်။ဒါပေမဲ့ Dustin Poirier ကတော့သူ့ရေကစားမှာ MMA Fighter ဘဝတခြားလို့ UFC Fighter တခြားလို့လောက်လောက်မာသူ့အနေနဲ့ရတာကအများဆုံးမသူက တန်၈၉လောက်ပဲရှိတယ်ဗျဆိုတော့ကပိနဲ့ထိုးတဲ့ပွဲတော်မှာသူဟာ basic salary ranges ကသူက3တန်းကျော်ပဲရှိတယ်ပြီးတော့မှစွစုပေါင်းပေါ်စုကြေးတို့ဘေးပါဘ ிய ုတို့ပေါပေါင်းလိုက်တာသူလည်းတပန်းကျော်ပဲရတယ်ဆိုတော့ဒီဒီချိန်မှာ corner နဲ့ထိုးတဲ့ခါမှာသူက2တန်းကျော်3တန်းလောက်ညွှန်တင်ထားပြီးတော့ corner mcgregor ကတော့တန်း30နဲ့90ချားလောက်ရမယ်လို့ညွှန်တင်ထားကြတယ်တချိန်ထဲမှာ corner ဟာကပိနဲ့ထိုးသက်ခဲ့တုန်းကလည်းသူကရှုံးပေမဲ့တန်း90ရခဲ့ပြီးတော့အဲ့ဘက်မှာကပိက6တန်းရခဲ့တယ်ဆိုတော့ UFC လောကမှာ Manny Man အဖြစ်နာမည်ကြီးနေပြီသူနဲ့လူတိုင်းရှင်းပြိုင်ထိုးသတ်ခြင်ခြားတဲ့ Conor McGregor ရဲ့နောက်ထပ်ကြော့ပြန်ပွဲကတော့ပြည်သက်စေုံစားကိုရှီဦးမှာပါဘလောက်ထိကသူငွေတွေထက်ရှာအောင်မလဲဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်ရမှာပါဒါကတော့စေုံစားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစေုံစားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနှစ်ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသပြစီအားလုံးကိုကျေးဇူးတင်ပါဗျာ